ကြာရင် instruments တွေနဲ့အဲ့လိုတချင်းဖန်တီးခြင်းတွေအရှိခွေမှာလည်းကဟိုရပါတဲ့အချိန်တွေရှိတယ်တော့ရင်းဆောင်ရဆက်ပြီးတော့စဉ်းစားပြောပါတချင်းကိုဖန်တီးတာစဉ်းစားလာတာကြောက်တဲ့နေတာတို့တိတ်ဆိတ်ခြင်းတွေမျိုးဆက်ဆက်တယ်တဘာပတ်ဝန်းကျင်ရှိနေတဲ့ခါမျိုးခီးသွားတဲ့ခါမျိုးတွေပေါ့အဲ့ reflection ကိုပေါ်ရတဲ့ပတ်သက်တဲ့ဟာကိုယ်နဲ့ဆက်နွယ်မှုတွေပေါ့နော်လူတွေဆက်နွယ်မှုတွေအဲ့ဒါတွေကလည်းတချို့တစ်ခါလေကြောက်လဲဝိနာရီပါလေတည်ဆောင်လာမျိုးရှိတယ်အခါကြောက်လဲအဲ့လိုမှတ်မိနေရတယ်ပေါ့ဗျာအဲ့ဒါတွေအဲ့လိုပုံစံမျိုးကိုပါစေတဲ့ခြင်းမျိုးအတန်မျိုးတော့ဖြစ်ချင်တယ်အားနေနေမှုတစ်ခုလေအဲ့အဲ့ဒီခြင်းတွေတစ်ခုကိုယုံသေးနေပြချင်တယ်အဲ့လိုတယောက်တည်းခြင်းကိုရတဲ့ပြင်စာတွေကိုလည်းခုနလိုခုနပြောလို့အဲ့လိုရုပ်ပုံလေးတွေအဲ့ရုပ်ပုံလေးတွေပြပြတယ်ဒီလူရဲ့မတ်မသေးသလား Do I learn